Diphthong ka Dharatan Natangu Bombi Nota Atantangu Disaure. Diphthong Tumyoshi I Oi Ow By Boy Bow Style Toy Howဒီဗီဒီယိုမှာကျွန်တော်တို့အတန်ထွက်လေ့ကျင့်ရမှာက diphthong ၃မျိုးထဲကတစ်ခုဖြစ်တဲ့ I က ဒရ R နဲ့ A နှစ်တန်ပေါင်းပြီးတည်ဆောက်ထားတာဖြစ်တယ်။ဒါကြောင့် I အတန်ထွက်လေ့ကျင့်တဲ့အခါမှာဒရ R နဲ့ A နှစ်ခုကြားအတန်ဆက်ဆက်မှုကိုအထူးအာရုံစိုက်ဖို့လိုပါမယ်။ I ဆိုတဲ့အတန်မှန်မှန်ကန်ကန်နဲ့တိတိကျကျထွက်လာနိုင်ဖို့အတွက်ကိုယ့်ရဲ့နှာခမ်းမေယူနဲ့လက်ချောင်းတွေကဘယ်လိုအလောလောတယ်လဲကိုယ့်ရဲ့ရှာနေထားကဘယ်လိုရှိတယ်လဲကြည့်အောင်အားကိုအရင်ကြည့်မယ်ပါးစပ်ကိုကြည်ကြည်လေးဖွင့်ထားပါပါးစပ်ထဲမှာရှာကိုပြန်ထားပြီးရှာထိတ်ကအောက်ပိုင်းသွားရဲ့အနှုတ်ကိုထိနေရမယ်နောက်အေးအတန်ထွက်ရဲ့ရှာနေထားကရှာကိုအပေါ်မြင့်ပြီးရှာထိတ်ကိုအရှင်းနေနေတွန်းပေးပါအားနဲ့အေးနှစ်တန်ပေါင်းပြီး I ကိုအတန်ထွက်ကြည့်မယ် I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  child high sky height assign cry I fry guy ice idea iron item ivy July kite knife light might nice 9 pilot flight prize quiet remind reply shy spy style why